Hello, အားလုံးပဲမင်္ဂလာပါ။ဒီနေ့ကတော့ကျွန်တော်တို့ဒီMr. Beast ရဲ့ပုံကိုကျွန်တော်တို့ရေးပြမှာပေါ့နော်။ outline လေးကတော့ကျွန်တော်ဒီ grabbing နည်းလေးကို grabchar ရဲ့နည်းလေးကိုအသုံးပြီးတော့ရေးထားပါတယ်။ apprentice အောင်ရေးနည်းစဉ်တွေကိုတော့အသုံးမထားဘူးပေါ့နော်။ grabchar ပဲကျွန်တော် grab လေးတွေကိုပြန်ဖြတ်ထားတယ်ပေါ့။ Okay အခုတော့ကျွန်တော်တို့ဒီမှာလူပုံကိုစရေးရမယ်ဆိုရင်အဓိကတော့ကျွန်တော်နေရာတော့ကျွန်တော်ဆိုရင်အများအားဒီနှာခေါင်းနဲ့မျက်လုံးနဲ့ကိုအဓိကထားပြီးတော့ရေးလေးရှိပါတယ်။အဲ့ဒါလေးကျွန်တော်မျက်လုံးနှာခေါင်းပတ်သက်လေးပြပြမယ်ဆိုရင်တနေ့ဟာတွေအကျူပိုးကလွယ်လိုက်ပေါ့ဒါပေမဲ့ပုံပုံနဲ့ပုံနဲ့တော့မကျူတိုက်သေး Mr. Beast ရဲ့ပုံဆိုရင်ကျွန်တော်တို့လည်းပြုံးနေရဆိုရင်မျက်အိတ်ကလေးတွေကျွန်တော်တွားလေးတွေကိုအဓိကထားပြီးတော့ရေးပြရပါလေဒီနေ့ရေးသွားတဲ့ပုံလေးကိုတော့ကျွန်တော်ဒရန်ကြီးပေါ့နော် detail ကြအောင်ရေးမထားဘဲနဲ့ကျွန်တော်ဒီနေ့ခက်တက်တက်ခက်မြန်မြန်လေးပေါ့နော်အရန်ကြီးလည်းဟိုဘယ်လိုပြောလဲပေါ့ပါပါကြီးလည်းမဟုတ်ဘဲနဲ့ဒီချားတော့ပေါ့နော်အရင်လည်းတည်တည်ရေးထားတာမဟုတ်ဘူးအရင်လည်းပေါ်ပါမှာပဲဒီတုံးလေးတွေချိန်တင်လေးတွေကိုကျွန်တော်ဘယ်လိုယူသွားလဲပေါ့နော်အခုကျွန်တော်တုံးနေတဲ့ပန်ဆယ်ကတော့ကျွန်တော်တို့ 2B ပန်ဆယ်ဖြစ်ပါတယ် 2B ပန်ဆယ်လေးနဲ့ကျွန်တော်အခုဆိုရင်ခဲပြက်ဟောပေါ့နော်ဒါခဲပြက်ထည့်တဲ့ဟွာလေးပေါ့အဲ့ဒါဒီမှာကျွန်တော်တို့ခဲရံလေးညက်ပြီးခဲရံလေးတိုးနေပြီဆိုတော့အဲ့လိုမညက်ရေးလို့ရပေါ့နော်ဒါပေမဲ့လို့အဲ့လိုဒီညက်ရေးတဲ့အတန်လေးတွေကိုတိတ်တန့်ဝင်မယ်ဆိုတော့ဝယ်လို့ရပါတယ်အဲ့တော့ကျွန်တော်ဒီ 2B ပန်ဆယ်လေးနဲ့ဒီမျက်လုံးနှာခေါင်းပတ်သက်ရှိတဲ့ဒီ shading လေးတွေကိုစပြီးတော့ချက်ဒါပြီးမှကျွန်တော်ပုံလေးတစ်ပုံတော့ပေးထားပါဘောเนาะအဲ့တော့အားလုံးလည်းဒီကောင်ဒီတကယ်ကျွန်တော်တို့ဒီပုံတစ်ပုံကိုရေးတော့မယ်ဆိုတော့အနည်းဆုံးကျွန်တော်တို့3-4နာရီလောက်တော့အချိန်ပေးရတယ်ဗျအဲ့ဒါမှပို့ပြီးတော့အကောင်းတာဘောเนาะအခုတော့ကျွန်တော်ကဒီညဘောနာရီခွဲ45မိနစ်လောက်နဲ့ရေးထားတာဘောเนาะအဲ့လိုပုံလေးဆိုတော့နည်းနည်းတော့ဒီတချို့ဟာလေးတွေကျွန်တော်တို့ဒီအေးစစ်စစ်လေးပေါ့ပါပါလေးရေးထားမှုရှိတယ်တကယ်ရေးမယ်ဆိုရင်လည်းရပါတယ်တကယ်ရေးမယ်ဆိုရင်တော့သုံးလေးနာရီတော့မကဘူးကျွန်တော်ဇိန်နဲ့ရေးမယ်ဆိုရင်အနည်းဆုံး3ရက်လောက်တော့ကျွန်တော်တို့ရေးရပါတယ်အဲ့ဆိုရင်တော့ပုံကတကယ် fine နဲ့ပုံထွက်လာအောင်နော်တကယ်ဆရာဆရာကြီးတွေကတော့နှစ်နာရီခွဲ3နာရီလောက်တော့ happy ရေးကြရတဲ့တချို့ပေါ့နော်အဲ့ဒါကျွန်တော်တို့ပုံလက်တွေ့ရှေ့မှာလူကထိုင်နေဆိုရင်ဟိုရေးရတာပို့ပြီးတော့အဆင်ပြေတယ် okay အဲ့တော့အခုနောက်ပိုင်းမှာတော့ scale တွေအရင်မြင့်နေဆရာကြီးဆိုတော့နာရီခွဲလောက်နဲ့အဲမိနစ်20လောက်နဲ့ပြီးအောင်ရေးနေတဲ့လူတွေလည်းရှိပါတယ်အဲ့ကျွန်တော်တို့ကဒီလိုအပ်ချက်တွေရှိနေသေးတဲ့အတွက်အဲဆုံးတော့ကျွန်တော်တို့တကယ်ရေးမယ်ဆိုရင်တော့2နာရီ3နာရီလောက်တော့ကျွန်တော်တို့ရေးရတယ်ပေါ့နော်အဲတကယ်ဟိုစိန်နဲ့တပိန်နဲ့ရေးမယ်ဆိုရင်တော့အဲ3ရက်လောက်တော့ကျွန်တော်တို့အချိန်ပေးရပါတယ်ဒါဆိုရင်တော့အဲတကယ်ကိုတူအောင်ကျွန်တော်တို့တကယ်ကို realistic ကြအောင်ရေးနိုင်ပြီဖြစ်ပါတယ်အဲ့တော့ဒီပုံရေးကျွမ်းကျင်မှုဆိုရင်ဘာလုပ်ရမလဲဆိုရင်အဓိကတော့ပုံများများရေးဖို့လိုတယ်အဲပြီးကြရင်အခြေခံမူတွေအရာကျွန်တော်မျက်လုံးနှာခေါင်းပါးစပ်ဒါတွေကိုကျွန်တော်တို့သိဖို့လိုပါတယ်အဲ့ဒါကြီးပြကြမျက်နှာပေါ်မှာကြာတဲ့ shading တွေရဲ့အကြောင်းမျက်နှာပေါ်မှာ shading တွေအခြေခံသဘောတရားဖြစ်တဲ့ shading တွေပေါ့နော်ပြကြတော့မျက်နှာကပြော့သလားမားသလားဒါမိုးလေးတွေကိုကျွန်တော်တို့သိရပါတယ်အခုဆိုရင်ဒီလက်ကဒီအဖိဖော့လေးရဆိုကျွန်တော်ခက်ဖော့ဖော့လေးပဲရေးတယ်ဒီပေါ့ပေါ့ပါပါလေးပဲကျွန်တော်တို့ဒီတုံးလေးတွေကိုတင်ထားရပေါ့နော်အဲ့ဒါကျွန်တော်တို့ဒီဆုပ်တဲ့နဲ့ blender ပဲဖြစ်ခဲချက်ပဲပြန်ထပ်တာပဲဖြစ်ဖြစ်ပေါ့နော်အနည်းအောင်အဲပထမဆုံးကျွန်တော်တို့တုံးချဲ့တော့မယ်ဆိုတုံးကအရင်ကြီးရင့်အောင်ထဲမှာဒါပဲနဲ့အနုကနေပြီးတော့အရင်ကိုသွားတာဆိုအကောင်းဆုံးဖြစ်ပါတယ်နော်အဲတုံးလေးလည်းညီညွတ်ပြန်ပြောမှုရှိတယ်အဆင်ပြေတယ်ပေါ့နော်အဲတော့ကျွန်တော်တို့ပုံလေးမှာအခုကျွန်တော်တို့ဒီ 2B ပန်စလေးနဲ့ဒီကျွန်တော်တို့ရေးပြီးသွားရဲ့ဆိုတချို့နေရာတွေရောနှောနှောဖြစ်တဲ့နေရာလေးတွေကိုစုပ်တယ်လေးနဲ့လိုက်ပြီးတော့ blend ပါ blend တဲ့အချိန်မှာလည်းအကုန်လုံး blend တာမဟုတ်ညံ့ညောအောင်လို့ပဲလုပ်တဲ့သဘောမျိုးဖြစ်ပါတယ်ကိုယ်လုံးပုတ်ချောသွားအောင်လို့တော့သဘောမျိုးမဟုတ်ဘူးပေါ့နော်အဲကျွန်တော်ဒီမျက်နှာရဲ့ဒီအရေးကြတဲ့အပိုင်းလေးကိုကျွန်တော်တို့အရင်ဆုံးစရည်မယ်ပေါ့နော်ဒါပေမဲ့အရေးကြတဲ့နေရာငယ်ဆုံးကြော်ဖောပြီးတော့စစ်ပြီးတော့တုံးလည်းပဲရှိပေမဲ့အခုလောဆယ်တော့ကျွန်တော်တို့2ဘီရနေပဲဖြည်းဖြည်းချင်းကောက်သွားမယ်တစ်ခုနဲ့တစ်ခုနဲ့ရောနှာခေါင်းရဲ့တူးတယ်လေးချာဒါမှမဟုတ်ကျွန်တော်ဒီပါယိုးတွေကိုလုံးဝင်းတဲ့သဘောမျိုးဖြစ်တဲ့အတွက်ကျွန်တော်တို့ကဒီတတိထားပြီးရေးပြရမယ်ပေါ့နော်တကယ်လို့မိတ်ဆွေရခဲပကြီးကိုတဲတန်လေးချင်နေတဲ့လူတယောက်ဖြစ်မယ်ဆိုရင်တော့ဒီဗီဒီယိုလေးကမိတ်ဆွေတက်ထောက်ကူဖြစ်မယ်ဆိုတော့လုံးဝကျွန်တော်အားမခံနေပါတော့အခုတော့2B လေးကိုပဲကျွန်တော်တို့အဖိအဖော့နဲ့ရေးနေတယ်အခုတော့ 4B တော့လုံးဝမသုံးသေးဘူး 2B ပန်ဆယ်လေးကိုပဲလက်ကအဖိအဖော့ပေါ့တုံး level 3မျိုးလောက်ကျွန်တော်တို့ထားပြီးသုံးတယ်အဲသပင်ရင်းကြီးလေးကိုဒီကတင်ပေးတယ်ဒီနေ့အတူရင်းကြီးလေးပေါ့နော်သပင်အတူရင်းကြီးလေးမှာဆိုတော့အတူရဲ့လိုအပ်တဲ့နေရာလေးဆိုလာရလာရလမ်းကြောင်းလေးကိုကျွန်တော်တို့ဒီတုံးအရင်လေးချဲ့ထားတဲ့သဘောမျိုးပေါ့ဗျာပုံမှာကြည့်ရင်တော့တိတာအဲ့တော့ဒီဘက်အချမ်းမှာမျက်နှာရဲ့အချမ်းကဒီဘက်အချမ်းလေးကကျွန်တော်တို့ဒီနေ့အလင်းပြတဲ့ကျဲတော် 2B လေးနဲ့ပပလေးခံမယ်ဒီကြရင်တစ်ရှူးလေးတော့မဟုတ်ဘူးဒီခွန်လေးနဲ့လိုက်ပြီးမုန်းချဲပြရမယ်ပေါ့နော်ဆိုတော့ဒီမုန်းချဲတဲ့အချိန်မှာလည်းညံ့ညောအောင်လုပ်တဲ့သဘောမျိုးပဲဖြစ်ပါတယ်အရန်ကြီးပုတ်ပြီးတော့အရန်ကြီးဖိပြီးရေးရမှာမဟုတ်ပါဘူးအဲ့တော့ဒီမျက်နှာရဲ့ဒီတီယိုလေးတွေကိုကျွန်တော်တို့အရင်ဆုံးနားနေထားဖို့လိုပါတီယိုရီမသိသေးဘူးဆိုတော့ကျွန်တော်ဒီဗီဒီယိုလေးတွေကျွန်တော်တင်ထားပြရပေါ့နော် channel မှာဝင်ကြည့်လို့ရပါတယ်ခင်ဗျာ
ချေပုံချေနီးလေးရတာအားကြီးမထိုးကြတဲ့အတွက်အခုဒီနေရာလေးကိုတော့နည်းနည်းလေးမြန်လိုက်ပေါ့နော်။မုတ်ဆင်မွေးလေးလေးကလည်းကျွန်တော်တို့ဒီသူ့ရဲ့ဒီညော့မွေးတို့လေးတွေရေးနီးကိုလည်းကျွန်တော်ချက်ပြီးတော့ကျင်ပေးပါအောင်မယ်ပေါ့နော်။အဲ့တော့ကျွန်တော်တို့ဒီမွေးတို့ရေးနီးမွေးရှိရေးနီးဒါလေးတွေသိပြီဆိုရင်ကျွန်တော်တို့နှလုံးနှာခေါင်းပါးစပ်တွေမျက်ခုံးမွေးတွေကအစားလို့ကျွန်တော်တို့လွယ်လာနိုင်မယ်။ခုတော့ဆိုတော့ကျွန်တော်တို့ဒီအားလုံးကိုတုံးအနုအနေပဲစားလိုက်တဲ့ theory ကိုကျွန်တော်ကအသုံးချလေးရှိပါတယ်။ဘာလို့လဲဆိုတော့တုံးအရင်ဆိုရင်ပြင်ရတာခက်လို့ပါ။အရင်ကျွမ်းကျင်လာတဲ့အခါမျိုးမှဆိုရင်တော့တုံးအနုတုံးအရင်ကိုတိုက်ရိုက်တင်တင်ရေးနိုင်ရင်လေအဆင်ပြေပါတယ်။အဲ့အဲ့တော့မိတ်ဆေရဲ့ဒီ skill ပေါ်မှာမူတည်တယ်ပေါ့နော်။ခုကအားလုံးလိုက်နိုင်အောင်ရေးရမှာဖြစ်တဲ့ဆိုကျွန်တော်ကတုံးအနုအနေရေးရတာကိုပို့ပြီးတော့အဲ့တော့ကြရတယ်ကျွန်တော်အတွက်လည်းပို့ပြီးအဆင်ပြေတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမျက်ကုံးမျက်လုံးနှာခေါင်းပါးစပ်ပုံစပင်လေးတွေကိုကျွန်တော်လိုက်ပြီးတော့အသေးသေးရေးမှဖြစ်ပါတယ်အဲ့တော့ဒီစပင်ရေးတဲ့အချိန်မှာလည်းဒါအိစပင်ပုံစံမျိုးပုံပဲနဲ့စပင်မှာကြရတဲ့ဒူးတွေရဲ့အလင်းလေးတွေကိုစပြီးကျွန်တော်တို့အရင်အလင်းမောင်လေးတွေကိုထည့်ရပါတယ်ပေါ့နော်ဒါဆိုရင်ပုံလေးကပို့ပြီးတော့လေဟိုအသက်ဝင်လာမယ်ပို့ပြီးတော့ realistic လည်းပို့ပြီးတော့ဆန်လာလိုက်ပေါ့နော်ဒီနေ့ရေးပုံကတော့အရင် realistic ဆန်အောင်တော့မရေးဘူးဒါပေမဲ့ဒီသူ့ရဲ့ဒီ masterpiece တို့ masterpiece ရုပ်ကိုထွက်အောင်ပေါ့နော်အဲသဘောတရားလောက်ကျွန်တော်တို့ဒီရေးခြင်းဖြစ်ပါတယ်တကယ်အတိရေးမယ်ဆိုလဲကျွန်တော်အတိရေးတဲ့ပုံလေးလည်းတင်ထားပြီးတယ်ပေါ့နော်တကယ်ထက်ပြီးတော့ကျွန်တော် hyper realism ရေးမယ်ဆိုလဲရပါတယ်ကျွန်တော်တို့အချိန်ပေးပြီးတော့ရေးရတယ် hyper realism ရေးမယ်ဆိုရင်တော့ server သားတွေပါခဲတဲ့နေရာအစဟိုပကြီးကားထားဖို့တုံပေါ်ကသတိထားရတယ်ပေါ့နော်ပကြီးကားကလည်းအရင်ကြီးပေါ့နော်ဘယ်လိုမျိုးပါညပတဲ့နေရာပဲထားရင်ညပတော့တဲ့အတွက်ရေးရလဲပို့ပြီးတော့ခက်လေးရှိအဲ့တော့ပကြီးကားချပုံတို့ပုံပြီးတော့ဒီဆာရွက်အနေထားတွေဆာရွက်ကလည်းဒီခဲရဲ့ခြံကိုခံသလားပေါ့နော်အဲ့လိုမျိုးဆာရွက်တွေကိုအသုံးပြုပေးနိုင်တော့ပိုကောင်းပါတယ်ဒါဆိုရင်ပုံကပိုတဖြည်းဖြည်းနဲ့ဒီဆာရွက်သားကောင်းတဲ့အတွက်ပေါ့နော်ခဲချရတဲ့ဟာတွေပလန်ရတဲ့ခါကြီးမှာဟိုစိတ်အနှောက်အယှက်မဖြစ်တော့ဘူးပေါ့နော်အခုကျွန်တော်ရေးတဲ့ဆာရွက်သားဆိုရင်ဒါကကျွန်တော်တို့ဒီ Prisma sorryကကံပတ်ဘာဝဆာရတာအသိဖြစ်ပါလေအသိမကောင်းဘူးနော်အသိမကောင်းဆိုတော့ဘလန်းရတဲ့ခါကျနည်းနည်းလေးပြဿနာရှိတယ်အဲ့တော့တကယ်ကောင်းတဲ့ဆာရတွေကကာဆန်ပေပါလို့ကျွန်တော်ရီနေဆန်ကထုတ်တဲ့ဝါတာကလာလေးပေါ့နော်အဲ့အဲ့မျိုးပေါ့နော်အဲ့အဲ့ကြီးကပိုကောင်းတယ်ဒါပေမဲ့ဆာရသားနဲ့တော့အရင်ကြီးတော့မဆိုင်ဘူးဒါပေမဲ့ဒီရေးတဲ့လူပုံမှာလည်းမူတည်ရပေါ့နော်ကိုကဘယ်ဆာရနဲ့ကြွန့်ကျင်တဲ့ဒါတွေပုံမှာလည်းမူတည်မှာဖြစ်ပါလေခင်ဗျာအခုဆိုရင်ကျွန်တော်တို့ပုံရေးရအခုတော့ကျွန်တော်ဒီတချို့နေရာလေးတွေတော့ကျွန်တော်မြင်ထားရတယ်နော်ဒါတော်မှပဲကျွန်တော်နိုင်ခွက်လောက်ကြားလေးတွေဗျာတကယ်တကယ်ကျွန်တော်တို့ပုံရေးမယ်ဆိုရင်နှစ်နာရီသုံးနာရီလောက်အချိန်ယူပြီးတော့ရေးရပါတယ်ဟုတ်ပြီကျွန်တော်တို့ပကြီးရေးရတယ်ဆိုတော့ကတော့အမျိုးစုံရှိရပါတော့အခုကျွန်တော်ရေးပြတဲ့အပိုင်းလေးရတော့ကျွန်တော်တို့ပုံတူရေးနည်းဖြစ်ပါတယ်ဒီလိုပုံတူရေးနည်းကိုဟိုပုံတူရေးနည်းကအချိန်တစ်ခုရရင်တော့ကောင်းသွားမှာပဲလို့တချို့ကတော့ပြောကြပါတယ်မှန်ပါတယ်ဒါပေမဲ့လေ့ကျင့်မှာပဲကောင်းတာဖြစ်ပါတယ်เนาะအဲ့တော့ဒီချာလေးလေ့ကျင့်မှာပြီးတော့ဒီမျက်နှာပေါ်မှာကြတဲ့အနုအလက်အရင်လေးတွေကိုဒီချာကျွန်တော်တို့လိုက်ပြီးရရေးပို့လို့ရတယ်အခုတော့ကျွန်တော်တို့တူးပိပန်ဆယ်လေးတစ်ချောင်းနဲ့ပဲအကုန်လုံးကိုကျွန်တော်တို့ဒီလက်ဆက်တက်ပြီးတော့ကျွန်တော်တို့ရေးသွားနေတယ်ပေါ့နော်ဒါအားလုံးလည်းရလိမ့်မယ်လို့ထင်ပါတယ်အခုကျွန်တော်ဒီဖြန့်သွားတဲ့နေရာလေးတွေဒါဒီနေရာလေးတွေကရရေးမကြည့်သေးဘူးဆိုတော့ကျွန်တော်နည်းနည်းလေးမြန်ထားတာပေါ့နော်အဲ့တော့ဒီမှာဒီ shading လေးညနာရဲ့အေရီးယားပေါ်မှာမူတည်ပြီးတော့ဒီ realistic ကြအောင်ပေါ့နော်အဆင့်နဲ့တူအောင်ကျွန်တော်ဒီအနုအလက်ရေးလေးဖြစ်ရအေးပြီးတော့နောက်တစ်ခုကကျွန်တော်သွားပေါ့နော်သွားရတဲ့အချိန်မှာတော့ကျွန်တော်တို့ဒီဘေးရမြင်းချောင်းအချောင်းလက်ကြီးမရေးပဲနဲ့ကျွန်တော်တို့ဒီလိုအပ်တဲ့နေရာလေးလောက်ပဲအနုလက်ရင်လေးကျွန်တော်အခုရေးသွားတဲ့ပုံစံမျိုးလေးရေးသွားပါမဟုတ်ရင်ကျွန်တော်သွားရတဲ့အချိန်မှာခေါ်သွားတာလို့သွားရဘယ်လိုမျိုးဘယ်လိုပြောလို့ကြည့်ရတာအဆင်မပြေတာမဟုတ်လားဘယ်လိုဖြစ်တတ်ပါလဲနော်အဲ့ကျွန်တော်တို့ဒီ 2B pencil အခုဆိုရင်ကျွန်တော်တို့ 8B pencil လေးစသုံးပြီပေါ့နော် 8B pencil ကိုစသုံးတဲ့အချိန်မှာတွေ့လားကျွန်တော်ကဒီအားကြီးကျွန်တော်တို့ဒီနည်းနည်းလေးနှေးပြထားတာပေါ့နော်အဲ့တော့အရင်ရှိမဲ့နေရာလေးလက်ကိုလိုက်ပြီးတော့ကျွန်တော်တို့ဒီဖိပြီးတော့ရေးတယ်ပေါ့နော်အရင်ရှိမဲ့နေရာလေးတွေလက်ကိုရှော့ပြီးရေးပါတယ်ကျွန်တော်တချို့နေရာလေးတွေမြင်လိုက်တယ်ဆိုတော့ကတော့ဟိုအရင်ကြာမှာဆိုတဲ့အတွက်ပေါ့နော်ဒီအခုဒီကျွန်တော်တို့ဒီ AB နဲ့ရေးရမယ့်အပိုင်းလေးကျတော့အရင်ကြီးဟိုလိုလိုမရဘူးအဲ့တော့ခန်းလေးလေးပဲကျွန်တော်ပြထားပြီးရေပေါ့နော်အားလုံးစင်ပြတော့ဘူးလို့ထင်တယ်နော်အဲ့တော့ကျွန်တော်တို့ဒီနှာခေါင်းရဲ့အဲ့ပါပေါ့ smile line လို့ခေါ်ပါတော့เนาะကျွန်တော်အဲ့ smile line လေးတွေကိုရေးရချင်ပါလေမြင်းချောင်းကြီးတို့မြည်ပဲနဲ့တုံးအယောလေးနဲ့ရေးစေချင်တယ်မြင်းချောင်းကြီးတို့ရေးလိုက်ရင်တောင့်သွားပြီပုံကြီးကကြီးလို့မကောင်းဘူးဖြစ်သွားတယ်တဲ့အဲ့တော့ smile line ရေးတဲ့အချိန်မှာလည်းသတိထားရပါတယ်ပေါ့เนาะအဲ့တော့ဒီမှာအခုကျွန်တော်ရေးတဲ့ဒီပါရိုးပေါ့เนาะဒါ anatomy သင်တဲ့လူတွေဆိုတော့ဒီကောင်လေးကိုကျွန်တော်တို့ကောင်းကောင်းနားလည်မှာဖြစ်ပါတယ်ဟုတ်ပြီเนาะအဲ့တော့ဒီပုံရေးတာကခက်လာဆိုတော့မခက်ဘူးဒါပေမဲ့ဒီအားလုံး over all ခြုံရေးတတ်ဖို့ဆိုရင်တော့အချိန်ရေးအများကြီးနဲ့ကျင့်ထားဖို့လိုအပ်ပါတယ်အဲ free hand နေပိုင်မီဆိုမှကျွန်တော်တို့ grab ရေးတာလေးဒီ printy out လောက်တာလေးကိုလုံးတဲ့လို့ကျွန်တော်ကတော့ယူဆပါတယ်เนาะ okay အဲပုံလေးကိုပဲလိုက်ပြီးကြည့်လိုက်အခုဆိုကျွန်တော်တို့တုံးတဲ့ခဲတဲ့လေးက AP pencil လေးကိုပဲတုံးတယ်ပြီးတော့လိုအပ်တဲ့နေရာလေးတွေကိုလိုက်မုံပါတယ်
AB Basel, Capua, even the Rutin Habib, no? Habinus, Vanakama, smile, I did the Vanakama, a tongue, lady, pit daughter day, Dilunia, little general library of she be away. Because the Bain and the Pune, the Bain, a yay, Jamu Jan, and a Puya Bones, and one other more little she be away, yeah? Oh, the drawing Mose Muri, and Mose Muri in Idiale, a Lube. ကျွန်တော်တို့ဒီဒို့ဒို့ဘူးချော်လေးပေါ့နော်အရင်ကြီးအမွေးအမြင်ကြီးတောင်းရကြီးရေးနေမကောင်းပါဘူးအဲဒါပဲကြာရင်ကျွန်တော်မြခုံမွေးရေးနေမိုးစိမ်မွေးရေးနေလေးတွေကိုသေးသေးချက်ကျင်ပေးပါဦးမယ်အဲမစ္စတာဘီးစ်ကပါမှာရေးလိုက်တဲ့အတွက်ဒီပချိုင်လေးနည်းနည်းရှိတယ်ပေါ့နော်အဲဒါလေးကိုလည်းကျွန်တော်တို့ပေါ့အောင်ရေးပေးရပါတယ်ဟုတ်ပါခုတော့တည်းရတော့ဘုံကအရင်ကြီးမကောင်းသေးဘူးပေါ့နော်နောက်ကြာ
ရအောင်ပေါ့နော်ကျွန်တော်ကတော့ဒီမြန်တဲ့နေရာမြန်နေတဲ့နေရာနေလို့ပြပေးကြအားလုံးရလိမ့်မယ်လို့ထင်တယ်အဲ့တော့ဒီအတီကျွန်တော်ရဲ့ဒီ voice အတန်လေးကိုလည်းဒီခြားလေးနားထောင်ပြီးပေါ့နော်ကျွန်တော်ကဒီပကြီးနဲ့ပတ်သက်ပြီးတော့လိုအပ်တာကိုပဲပြောလို့ရှိပါတယ်ကျဝကဲချေပြီးသွားရင်တော့တချို့ဒီညီညာကျင်တဲ့အတွက်ကျွန်တော်တ िश ူးလေးတွေစုပ်တန်လေးတွေကိုအသုံးပြုလေးရှိပါတယ်เนาะအဲ့တော့မျက်လုံးကြီးကလည်းအခုတော့ဆိုဖြူနေမှာဆိုတော့ဒီမျက်လုံးမျက်စံလေးတွေကိုအထက်ထဲမှာမျက်လုံးမျက်စံတွေလုံးဝင်းတဲ့သဘောရှိရတဲ့အတွက်အရင်ကြီးဟိုကျွန်တော်ဖြူကြီးထားခဲ့လို့မရဘူးတုံးလေးပါပါထည့်ထားပြီးရမယ်ပေါ့နော်โอเคပါဒါအားလုံးရလိမ့်မယ်လို့ထင်ပါတယ်เนาะပုံလေးမှာကတော့ဒီချိုးလေးတူးလှုပ်ဆရာရေတော့အများကြီးပဲ7နေလည်းလှုပ်ဆရာရှိရဲမျိုးလုံးနေလည်းကျွန်တော်တို့တုံးထည့်ဖို့လိုတယ်ပေါ့နော်အခုကကျွန်တော် reflection လေးနည်းနည်းဒီပြင်နေတယ်ပေါ့နော်နောက်ကြတော့ကျွန်တော် lighting အနေထားလေးကိုပြင်ဆင်ပြီးတော့နောက်ပုံကြရင်တော့3ထားပြီးတော့ကျွန်တော်လှုပ်ပေးပါမယ်ခင်ဗျအခုက lighting လေးကနည်းနည်းဟိုအလေးများတဲ့သဘောမျိုးလေးဖြစ်နေတယ်ပေါ့နော်ဟုတ်ကဲ့ပါဒီလိုအစအဆုံးရင်းနှီး video file လေးတွေကိုလည်းကျွန်တော်တောက်လျှောက်တင်သွားပေးဖို့ရှိပါတယ်အဲမေးဆွေနေနည်းသဘောကြနှစ်သက်တယ်ဆိုရင်တော့ဒီကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ခဲ့ပြီပို့လို့မေ့ပါနဲ့တကယ်လို့ဒီဆက်ပြီးတော့ကြည့်ကျင်နေဆိုရင်လည်းကိုကြည့်ကျင်တဲ့ပုံလေးတွေကိုအဲ comment မှာမှန်ပေးပါဘယ်သူပုံလေးကိုကျွန်တော်တို့ဆွဲပြပေးပါခေါ့နော်ကျွန်တော်လည်းအဲ့ပုံလေးကြည့်ပြီး lighting share လုပ်ကောင်းတဲ့ခါလေးတွေကိုကျွန်တော်စီစဉ်ပြီးရေးဆွဲပေးပါမယ်ခင်ဗျာနော်အဲ့တော့အဲလူပုံဆွဲရတာကအချိန်တစ်ခုယူပြီးလေ့ကျင့်မယ်ဆိုရင်တော့ကျွန်တော်တို့တူသွားနိုင်ပါတယ်အဲဒီနေ့မှာတော့ကျွန်တော် Mr. Beast ရဲ့ပုံကိုအရင်ကြီးကို realistic တော့မဆန်ဘူးပကြီးဆန်ပကြီးဆန်ဆန်လေးပေါ့เนาะအဲကျွန်တော်တို့ရေးပြပြင်သားမှာဖြစ်ပါတယ်အဲ့တော့ခဲချဲတဲ့ကောင်ကျွန်တော်အရင်တော့ပဲเนาะပြပကပကြီးဆရာရေးရေးပုံရင်းခံနေပြီကျွန်တော်တို့ကိုယ်တိုင်ပဲလိုက်ပြီးရှိုးခဲ့ရတဲ့အချိန်တွေရှိပါတယ်အဲ့တော့ရှိုးခဲ့တဲ့အချိန်တွေမှာတို့ပါရေးနေတာကိုဟိုဒီဘာသာစကားအားနည်းမှုရောပြီးတော့နောက်တစ်ခုကကျွန်တော်ကိုယ်ရဲ့ကျွမ်းကျင်မှုအားနည်းတာကြောင့်မရခဲ့ဘူးပေါ့เนาะကိုယ်ကတော့ဒီအားလုံးရှားနိုင်တဲ့အနေအထားဖြစ်အောင်ကျွန်တော်ကဘယ်လိုနေရာလေးတွေမှာဘယ်လိုလုပ်ရလဲမျက်လုံးဆိုရင်မျက်လုံးရဲ့ကျူးတယ်လေးမှာဘယ်လိုရှိတယ်လဲဆိုတာလေးကိုကျွန်တော်ကဒီရေးပြနေပေါ့နော်โอเคအဲ့တော့ဒီသွားကြီးတဲ့ခါမှာအခုကျွန်တော်ဒီအမဲထည့်သွားတဲ့နေရာလေးလောက်ပဲတုံးလေးကိုခပ်ပါပါလေးပုတ်လို့ကျွန်တော်နေရာလေးအဖြူလေးလွတ်ထားခဲ့တယ်ပေါ့နော်ဟုတ်ပြီနော်နောက်ရကြရင်မျက်လုံးဒီလိုအပ်တဲ့သင်္ကန်းစာလေးပေါ့ဒီမျက်လုံးမျက်နှာမှာပါလို့မပပုံမှန်မဖြစ်မနေသင်ရမယ်သင်္ကန်းစာလေးလေးကျွန်တော်ထည့်ပြီးတော့ရေးပြပေးသွားပါအောင်မင်းခင်ဗျအဲ့တော့ဒီຢာလေးတွေကဒီ video file လေးရဲ့ကျွန်တော်ရည်ရွယ်ချက်ကတော့ဒီခဲသမားရဲ့အတွက်ကိုအချိန်တိုင်းတာတစ်ခုတွင်မှာတိုးတက်ပြောင်းလဲသွားအောင်ကျွန်တော်ကဒီကျွန်တော်အနေနဲ့ပေါ့နော်စောက်ကူဖြစ်အောင်ရေးပြနေတဲ့ပုံစံဖြစ်ပါတယ်။ Okay เนาะအဲ့ဒါဆိုရင်ဆက်သွားမှာပေါ့။ပုံရေးတာရောဒီဒီကွာတူးချင်နေဆိုရင်တော့ဗျာအချိန်ပေးပြီးတော့ကျွန်တော်လေ့ကျင့်လို့ရတဲ့နည်းစနစ်တွေရှိပါတယ်။အခုကလည်းကျွန်တော်ဒီကျင်းလူရုံးမဖြစ်အောင်ကျွန်တော်ရေးတယ်ဒီမျက်နှာရဲ့ shaking လေးရဲ့သဘောတရားကိုပဲကျွန်တော်ဒီသင်ပေးနေရပေါ့နော်မျက်နှာပေါ်မှာဘလို့ဝင်နေဘယ်တော့မှရေလို့ shaking လေးရှိရပေါ့နော်အဲ့ဒါလေးတွေကကျွန်တော်ပုံစွန်းရင်းနဲ့မှတချို့ကတိကြတယ်ဒါပေမဲ့တချို့ကကျွန်တော်ဟိုတိကျင်တယ်ပေါ့နော်ကျွန်တော်ကိုယ်တိုင်ဆိုလဲညီနားမှာသူဘလို့လုပ်လဲဆိုတာအရင်တိကျင်တယ်အဲ့ဒါကြောင့်မို့ဒီတဆင်ချင်းကိုရေးပြတဲ့ပုံစံကိုကျွန်တော်ကရေးပြတာပေါ့နော်အဲ့တော့ essence လေးကိုရေးတဲ့ပုံလေးတွေကိုလည်းဟိုနောက်ကြရင်ကျွန်တော်ဒီ vlog ပုံစံမျိုးလေးလေးကျွန်တော်ရိုက်သွားဖို့ရှိပါတယ်နော်အဲ့ကြရင်တော့ဒီလိုရင်းနှီးအသေးစိတ်တွေတွေ့ရမှာမဟုတ်တော့ဘူးပေါ့နော်အခုကတော့ကျွန်တော်ရင်းနှီးအသေးစိတ်ကိုဒီဗီဒီယိုဖိုင်အရှိပြုတ်လုပ်ပြီးတော့ကျွန်တော်ကရေးပြနေတဲ့အတွက်မိတ်ဆွေတို့လည်းချင်းချင်းမြင်းမြင်းချင်းချင်းတတလေးတွေ့မြင်ရမှာလို့ကျွန်တော်ဒီယူဆပါတယ်အခုကဆိုဒီစပင်းနီယာကျတော့ကျွန်တော် 8B လေးနဲ့ဖြည့်တယ်နော်အဲဒါနှာခေါင်းနေရာနှာခေါင်းအလင်းလေးကျတော့ကျွန်တော်ခဲပြက်လေးနဲ့ဖြည့်တယ် electric eraser ရှိနေ electric eraser ပေါ့အဲဒီ YouTube ကနေပြီးတော့ကတော့ဒီအကျိုးအမြတ်နေနဲ့တော့အရင်ကြီးတော့ကျွန်တော်အတွက်ကမရရှိသေးပါဘူးအဲဒီမဲ့လေကျွန်တော်ကဒီအကျွန်တော်ရဲ့ဒီအချက်ကပေါ့နော်ဒီကျွန်တော်ဒီ Cambridge Wilder ရှင်တွေအတွက်ဒီအထောက်ပံ့ဖြစ်နေဆိုကျွန်တော်ကရှင်းတ်ပါတယ်အဲ့ဒီအတွက်ကိုကျွန်တော်တောက်လျှောက်တင်နေတယ်ပေါ့နော်အဲ့တော့ဒီပ
ပုံရေးတဲ့အခါမှာကြည့်ပါအခုကျွန်တော်ဒီ shadow လေးအဲရိပ်ကလေးတွေထည့်တဲ့အချိန်မှာကျွန်တော်ဒီအလင်းဝင်မဲ့နေရာလေးတွေကိုခြံပြီးတော့ကျွန်တော်တို့ရေးသွားတယ်ပေါ့နော်အခုရေးတဲ့ခဲတံလေးကတော့ AB pencil လေးနဲ့ရေးပါတယ်နော် okay ဒါတော့အခုကျွန်တော်ဒီ lighting နေထားလေးတွေလည်းပြင်ရတယ်ဗျအဲကျတော့ကျွန်တော်ရေးနေဟိုကျွန်တော်အခန်းကကျတော့အရင်အလင်းအားအရင်ကောင်းတဲ့နေရာမျိုးမဟုတ်ဘူးပေါ့နော်အဲကျတော့ကျွန်တော်နေပြင်ရပါတယ်ဗျနေရာလေးကိုနေပြင်ပြီးမှကျွန်တော်တို့ရေးမှအဆင်ပြေတာပေါ့နော်so about the loan ရေကျွန်တော်တို့ UUD LED mini တလုံးရေကျွန်တော်တို့ရှိပါတယ်အခုကတကယ်ပုံရေးမယ်ဆိုရင်တော့ကျွန်တော်ဒီတဘာဝနေအလင်းနဲ့တိုက်ရိုက်မကြရနေရပေါ့အဲ့လိုမျိုးနေရမျိုးတွေကျွန်တော်တို့ရေးရင်တော့ပိုကောင်းတယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့မျက်စိထိခိုက်မှုလည်းအားနည်းတယ်ဟုတ်ညတွေပိုင်းမှာရေးရင်ကျတော့ဒီမျိုးလုံးပြက်နိုင်တယ်ပေါ့နော်ကျွန်တော်ကတော့အဲ့ဒီ so about 3လေးရှိပါတယ်ဒါပေမဲ့ဒီညရေးတဲ့ artist တွေအတွက်ကတော့ဟိုမျက်လုံးတွေကြာလာရင်တော့ထိကြိုက်နေပါလေအဲအဲကြောင့်မို့ကျွန်တော်ဖြစ်နိုင်ရင်တော့နေကင်းဘက်ကိုရေးပဲပြီးတော့နောက်တစ်ခုကပကြီးဆရာကြီးဖြစ်အများဆုံးယောဂတစ်မျိုးကတော့ကျွန်တော်တို့ဒီခါနာဖြစ်ပါလေကျွန်တော်ကိုယ်တိုင်ဆိုလဲခါအရင်နာတယ်ပေါ့နော်ဒါကတော့ဖြစ်နိုင်ရင်တော့အဲဘေးမှာအိယာတစ်ခုလောက်အိတ်ဖို့ပြောရမလို့ဒီလဲနေခါနဲ့ပုံဆွဲပြီးခဏလဲဖို့အိယာတစ်ခုပေါ့အဲဒီဒီတေးရေးတဲ့လူတွေအတွက်ဆိုရင်တော့အဲ့လိုမျိုးလိုအပ်ပဲပြီးနောက်ပေါ့ကျွန်တော်တို့ဒီ gaming chair in your hand ဘောနော်ခါနာတက်တာစီနဲ့အမျိုးတွေတော့ပါမယ်ပြီးရင်တော့ကျွန်တော်ဒီပကြီးဆရာကြီးဖြစ်ရင်လည်းဟိုဒီကျွန်တော်ဒီခါနာလာဖြစ်တဲ့အတွက်ဒီ training တခုခုကျွန်တော်တို့လုပ်ပြီးပေါ့ရှင်းခတ်တာဝါနာပါပဲဖြစ်စပိန်နဲ့နာပဲဖြစ် training တခုခုတော့ကျွန်တော်တို့ပြန်လုပ်ပြီးရမယ်ပေါ့နော်အဲ့ဒါကြမှာပဲဒီရှင်းရှင်းမှအဆင်ပြေနိုင်မှာဖြစ်ပါတယ်နော်အဲ့ဒါဆိုကျွန်တော်ပုံနဲ့ပတ်သက်တာတွေပဲဆက်သွားရအောင်အဲ့ဒါဒီ level မှာကျွန်တော်အခုအရေးကြထားပြီးအားလုံးနဲ့မြင်တော့တွေ့ရအောင်ဖြစ်ပါတယ်အဲ့ဒီကလေးကဘလို့ရေးရသလဲဆိုရင်ကျွန်တော်တို့ဒီ level ကဒီအရေးကလေးအကြောင်းမို့ဒီနားမှာပို့ပြီးတော့ရှင်းလေးရှိတယ်ပေါ့နော်အဲ့ဒီချာလေးကျွန်တော်တို့ပုံလေးကိုအာယုံဆိုင်ပြီးရောရေးသွားမယ်ဆိုရင်အဲကောင်းလာမှာပါနော်မုံရေးပုံလေးတွေကိုလည်းရေးကျင်တယ်ဆိုရင်ကျွန်တော်လာတန်းလို့ရပါတယ်ပုံရေးတဲ့အခါမှာပုံကိုဒီချာအကဲခက်လေ့လာပြီးမှရေးတင်ပါတယ်ညနာကြီးကပြောင်းပြီးတော့အလင်းတွေများနေတဲ့ပုံလေးဆိုမရေးသင့်ဘူးအဲ့ဒီ channel တစ်ချမ်းပေါင်းလေးတွေကိုလိုချင်တဲ့ position လေးတွေကိုကြပြီဆိုရင်ပုံရေးရတဲ့ဟာအဆင်ပြေပါတယ်အဲကျွန်တော်တို့ကကြွေးတဲ့ပုံတိုင်းကိုမိတူတွေကပုံတိုင်းကိုရေးနေလို့ဆိုရင်တော့မရအောင်လားဆိုတော့ရတယ်ဒါပေမဲ့အရင်ကြီးကောင်းလာမယ့်ဟာမျိုးတော့မရှိဘူးပေါ့နော်ဒါပေမဲ့ချွင်းချက်အနေနဲ့တချို့ကအဲတည်ဆုံသွားတယ်ဆုံးပါသွားတဲ့မိဘတွေတို့ဘာလို့ဆိုတော့မရှိဘူးဆိုတော့ဒါရေးရတာပေါ့ပုံမှန်အားဖြင့်တော့အခုကဲအနေထားအရဖုန်းတစ်လုံးလောက်နဲ့အဲဖုန်းတစ်လုံးရှိရင်အကုန်လုံးလုံးလို့ရနေတဲ့ခင်မှာကတော့ဒီပုံတွေကအရင်ကြီးတိတ်အောင်နေတဲ့ပုံတွေတော့ဟုတ်ပါဖြစ်တော့ပေါ့နော်နောက်တဲ့ application လေးတွေလည်းရှိပါတယ်ပုံလေးတွေလည်းကြည်လို့ရတယ်ဆိုတော့အဆင်ပြေတယ်ပေါ့နော် okay အဲ့ဆိုရင်ကျွန်တော်ဆက်ပြီးတော့သွားမယ်เนาะအင်ကြီးလေးကတော့ကျွန်တော်အရင်ကြီးတိတိမြည်တော့ဦးရှော့ရှော့လေးပဲသွားမယ်ပေါ့နော်အဲဒီကကျွန်တော်အလင်းနည်းနည်းပြန်နေတယ်ပေါ့တုံးလေးကတော့တော်တော်အပြင်ဘက်မှာဆိုရင်တော်တော်လေးလင်းနေတယ်လင်းနေတော့ကျွန်တော်တို့ဒီအားလုံးပြီးရင်ပုံလေးကိုပြပေးပေါ့နော်အဲဆိုရင်အင်ကြီးနေရာလေးတော့အရင်ကြီးတိတိမြည်တော့ဘယ်နဲ့ခက်ရော့ရော့ခက်ရှော့ရှော့လေးပဲရေးသွားတယ်ဒီနောက်တစ်ခုဒီသတိထားအမှားကမျက်နှာကနည်းနည်းဖြူနေတဲ့အတွက် background လေးကိုလည်းတို့မသိမသာလေးမဲပေးရရနော်အဲ့ဒါကြမှာပုံမှာပို့ပြီးတော့အသက်ဝင်ပြီးတော့ကောင်းလာမှာတော့ဟုတ်တော့ကတော့မကောင်းဗျအဲ့တော့ background လေးကလည်းပါဖို့လိုတယ်အခုဆိုကျွန်တော်တို့ဒီ AB pencil လေးထောက်ပြီးသွားရင်လည်းတုံးနုလေးဝင်ကျင်တော့အခဲသားပေါင်းလေးနဲ့ဖြစ်ဖြစ်ကျွန်တော်တို့ HB ပေါ့နော် 2B လို့ HB လို့ pencil လေးနဲ့ကျွန်တော်လိုက်ပြီးတော့ထောက်ပေးရပါတယ်အဲ့ဒါမှတို့တုံးလေးကညံ့ညိုးတာပေါ့ AB pencil ကျတော့တုံးကြီးကအရင်ဝင့်သွားတယ်လက်မနိုင်တဲ့အခါမျိုးကြရင်လည်းအဲ့ဒါဒုက္ခရောက်တဲ့နေသားလေးရှိပါတယ်ခင်ဗျ။ဟုတ်ပြီနော်။ဒါကျွန်တော်တောက်လျှောက်လေးရေးတော့ပဲ။လေဘင်းမှလည်းလေဘင်းရဲ့ကျွတ်သားကြီးအပုံဆွဲတယ်ပုံတူဆွဲတယ်ဆိုတော့မြန်ကြီးကျွန်တော်တို့လွယ်ကူတဲ့အရာမျိုးတော့မဟုတ်ဘူးပေါ့နော်။အဲသူကအပိုင်းပိုင်းနဲ့လေ့ကျင့်ရတယ်။အပိုင်းပိုင်းနဲ့စူးစမ်းရပါတယ်။ဒါမှပုံကောင်းတာပါခင်ဗျ။အဲကျွန်တော်ရေးနည်းအမျိုးမျိုးတော့ရေးပြနေတယ်ပေါ့နော်။အခုတော့ကျွန်တော်ရေးပြတာကတီတီရေးတဲ့ပုံကတော့ဒီတီတိမ်ငန်းစာကတော့ကျွန်တော်ဒီအဲကျွန်တော် BAC All in One Glass မှာပဲကျွန်တော်ပြထားရပါတော့အခုနောက်တဲ့ channel တွေမှာပြင်မဲ့ဟာတွေကတော့ကျွန်တော်ဒီ detail ရေးနည်းလေးတွေပေါ့နော်ပုံကတော့အရင်အကြီးကျွန်တော်ရေးမပြတော့ဘူးဘာလို့အပုံအရင်အကြီးရေးတဲ့ခါကျတော့ဟိုဘယ်လိုပြောလဲအချိန်ပေးရတယ်ပေါ့ဗျာအဲ့တော့ကျွန်တော်အတွက်ကလည်းကျွန်တော်ဒီတခြားလေ့ကျင့်စရာလေးရှိနေတဲ့ကျွန်တော်အနည်းဆုံး A4 size နဲ့ B4 size ကိုတော့ဟိုပုံမှန်ကျွန်တော်တို့ရေးပြမှာပေါ့နော်အဲ့ size ကတော့ကျွန်တော်တို့အရင်ဟိုကြီးရဲ့ကြီးလေးတဲ့တောက်လည်းမဟုတ်ပါဘူးဒါလည်းဟိုတနင်္လာရှစ်တပီကွဲနှစ်ပေတော့နှစ်ပေသုံးပေလို့ကျွန်တော်နည်းနည်းအချိန်ကြာကြီးရေးရပါတယ်အဲ့တော့ဒီ site လေးတွေလည်းမှအဲကျွန်တော်ကဒီနီးပုတ်နီးစနစ်လေးတွေကိုအမျိုးစုံခွဲပြပေးပါအခုဒီနေ့ရေးတဲ့နီးစနစ်မှာဆိုရင်တော့ကျွန်တော်တို့ခဲတဲ့နေသုံးတယ်ကျွန်တော်တို့ blender လေးပပပဲသုံးသွားတယ်ပေါ့နော်နောက်ရကြရင်တော့ blender နဲ့
blender ကိုအားကိုးပြီးရေးတာဒီနေ့ကတော့ကျွန်တော်တို့ခဲကိုခဲနဲ့အောင်အားကိုးပြီးရေးတယ် blender တို့စုပ်တန်တို့ကအဖြစ်ခံသဘောမျိုးလောက်ပဲကျွန်တော်တို့သုံးနေရှိတယ်ပေါ့နော်အဲ့တော့အခုနောက်ပိုင်းမှာဆိုရင်ကျွန်တော်ဒီခဲသမားတွေတော်တော်များများကျွန်တော်တို့မီးသွေးလို့ခဲမုံလို့ဘက်ကိုပို့ပြီးတော့ရောက်လာလေးရှိတယ်ဘာလို့လဲဆိုတော့မီးသွေးရဲ့အဓိကအားသာချက်ကတော့ကျွန်တော်တို့ဒီခဲအလင်းမပြန့်ဘူးပေါ့နော်အဲ့တော့ဒီနေ့ကတော့ charcoal လို့ခေါ်တယ် charcoal pencil တွေပေါ့နော် charcoal pencil တွေနဲ့အခံပြီးရေးကြရအခုကျတော့ဒါဒီနေ့ရေးရတော့ခဲအစစ်ရင်းနီးကိုကျွန်တော်တို့ပြတာနောက်ရကြရင်ရတာတွေကိုကျွန်တော်ဒီမီးသွေးနဲ့ခဲနဲ့ရောရေးတဲ့အခါမျိုးလေးပြပါမယ်နော် realistic စံချိန်တော့အများသောအားဖြင့်အဲ့လိုသုံးကြ။ဒါပေမဲ့ဒီကွက်အရန်ကျွမ်းကျင်လာတယ်ဆိုတော့ဒီခဲမုံပေါ့ခဲမုံတို့ဒီပန်ဆာတို့ကိုသုံးသွားလို့ရပါတယ်။ဒီကတော့ဒီခဲရေးတဲ့အခါမှာပို့ပြီးတော့မြန်းဆန်တာပေါ့နော်။အဲ့တော့ခဲရေးရေးကျွန်တော်တို့ဒီရေးသေးရေးစီးသေးရေးတူတူပါပဲ။ဒါတွေကတော့သဘောတရားတွေကအနည်းငယ်လေးပဲပြောင်းသွားတာ။ကျွန်တဲ့ဒီမျက်နှာရဲ့ဒီ anatomy ပိုင်းချိန်ညှက်မှုတို့ကျွန်တော်ဒီမျိုးလုံးနှာခေါင်းပတ်သက်ပိုင်းနိုင်မှုလို့เนาะမျက်နှာရဲ့ဒီ filter တွေကိုနားလည်မှုလို့ကျတော့အချိန်ပေးရတယ်ပေါ့เนาะအဲ့တော့ဒီနေ့ဒီ video လေးကမိတ်ဆွေတို့အတွက်ဟိုလုံးဝအထောက်အကူပြုမယ်ဆိုကျွန်တော်ထင်ပါတယ်အဲ့တော့ chart file လေးကြီးလေကျွန်တော်တင်ထားပြီးရမှာเนาะကျွန်တော် PDF ရေးနီးတို့ကျွန်တော်တို့ဒီ maxi ရေးနီးတို့တော့တောက်လျှောက်လေးကျွန်တော်တင်ပေးသွားမယ်အဲ့တော့ channel လေးကိုအခုလောတဲ့မကြည့်ပြစ်သေးဘူးဆိုရင်လေကျွန်တော်တို့ဒီ save တာပဲ share တာပဲ like and subscribe လုပ်တာပဲဒီပဲအလုပ်ပဲပေါ့နော်ကိုကတကယ်လို့ဒီအဆင့်တစ်ခုရောက်လာတဲ့ခါကျရင်ဒါလေးကိုပြန်လဲလေ့လာတဲ့အခါမှာဟိုအရင်ကောင်းမွန်နဲ့ကောင်းမွန်လာမယ်လို့ကျွန်တော်ကအားမခံတယ်ကျွန်တော်တော့ shop အဲရေးပြသွားမယ်ပေါ့နော်အဲလူပုံနဲ့ပတ်သက်ပြီးကျွန်တော်လေ့လာရေးကြံနေရတော့နည်းဆုံး9နှစ်နဲ့10နှစ်ကြာမှရှိပါတယ်เนาะအဲ့တော့ကြားထဲမှာလည်းကျွန်တော်တို့ပုံတွေအများကြီးရေးရပေါ့နော်ရေးတဲ့အချိန်မှာလည်းတိတ်မကောင်းဘူးเนาะမကောင်းပြတ်သွားတဲ့ပုံတွေလည်းအများကြီးပါပဲအဲ့တော့ဟိုဒီပုံဘာလို့လဲဆိုတော့ကျွန်တော်ရဲ့ဒီပိုင်နိုင်တဲ့ကျွမ်းကျင်ပိုင်နိုင်တဲ့နီးစနစ်တစ်ခုကိုရှာမတွေ့လို့ဖြစ်ပါတယ်နောက်ပိုင်းကျတော့ကျွန်တော်ဒီကဲမုတ်တန်းဆရာစီဆရာဘုကလေးချင်းစီမှာတက်တယ်အဲနောက်တစ်ခုကကျတော့ကျွန်တော်ဒီ online class တွေပေါ့เนาะအပြီးပါ online class တွေကိုကျွန်တော်ဒီ၄-၅ခုလောက်တက်လိုက်တဲ့အခါမှာဟိုတန်းတက်တိုင်းတည်းမရဘူးပေါ့တက်ပြီးတော့ကျွန်တော်ပြန်ပြီးတော့လေ့ကျင့်တယ်ကျွန်တော်ရဲ့ဒီအကျုပ်ကျုံတွေလည်းပြန်ပြီးတော့ချင့်ချိန်တဲ့အခါမှာကျွန်တော်တို့ဒီဒီခဲရည်ရဲ့ရင်းရင်းစနစ်လေးကိုကျွန်တော်တွေ့ရှိတာပါဗျာ။အဲတော့ခတ်သလားဆိုတော့ခတ်တယ်ပဲပြောမှာဗျာ။ဒါပေမဲ့မခတ်ဘူးဆိုရင်လည်းမမားပါဘူး။တုံးတယ်ပဲ။တိုင်းတိုင်းတုံး scale ကိုကျွန်တော်တို့ပိုင်တယ်မျက်နှာရဲ့ ratio ကိုနားလဲဆိုရင်တော့ပုံကအဲတူလာမကောင်းလားပထားရောဗျာ။ချက်တူခြင်းနေတော့ကျွန်တော်တို့အချိန်ပေးပြီးတော့အကျိုးစားပြီးရေးသွားတယ်တူတာပဲ။ဒီရင်းဒီခဲရတော့ဟိုပညာဟိုပါဗျာ။အဲ့လောက်ကြီးဖုန်သေးဘူးဗျာ။အဲ color မှာဆိုရင်တော့လာပြီဗျာ။ကလာမှာပုံလူရေးမျက်နှာရဲ့ဒီ skin color ကြီးပါမလား reflection tone တွေပါမလားဆိုရဲအကြောင်းရတယ်အများကြီးဖြစ်လာပြီခဲမှာတော့ကျွန်တော်ဒီ9 tone scale အပြင်မရှိတော့ဘူးပေါ့အဲဘလို့ရေးရမလဲဆိုရင်ညံ့ညွတ်အောင်ရေးမယ်ဟိုကျွန်တော်တို့ဒီမိုးတွေအသီးတွေခွက်တွေကိုဒါပြီး problem အောင်ရေးမယ်တယ်လို့မိုးတွေခဲရတော့ရှိကြပေါ့ဒီ day sample hyper သွားမယ်ဒါမိုးရေးရှိမယ်အဲဒီ color မှာတော့အဲ့လိုမဟုတ်ဘူးဒီ day sample hyper သွားလို့လည်းရတယ်လို့ reflection tone တွေရေးမလားမကြည့်စမ်းအောင်ရေးမလား realism ကြအောင်ရေးမလားဒါရဲ့အများကြီးဖြစ်လာတယ် skin tone ဟိုပဲမျက်နှာမှာအသားရောင်ဆိုအသားရောင်ကြီးပဲအနုရင်ရေးလို့မရဘူးပေါ့နော်အသားရောင်၃မျိုးဖြစ်လာမယ်ဟလာအဲ့လိုမျိုးကြီးသွားမှာပေါ့နော်ခဲမှာကျတော့အဲ့လိုမျိုးမရှိဘူးဟိုအသားမဲမဲတို့နုရင်နုတို့ပေါ့နော်ကိုယ့်အကိုချင်းချင်းပြီးရေးလို့ရအခုကအခုကျွန်တော်ရေးနေတဲ့နေရာလေးတွေကဟိုအမွေးနုလေးတွေကိုကျွန်တော်ဒီ mono eraser လေးနဲ့လိုက်ပြီးတော့အလင်းလေးဖြတ်ရပါတယ်မျက်နှာလေးကိုလုံးဝင်းသွားအောင်လို့အားလုံးပြီးရင်တော့ကျွန်တော်စုပ်တံထိတ်လုံးထိတ်စုပ်တံထိတ်ပြဒါလေးနဲ့မုံမုံချလိုက်တာပေါ့ပြောချင်တာခဲချစ်တဲ့ခဲချစ်တဲ့အရာလေးကိုဟိုညံ့ညောအောင်လုပ်ရတဲ့ပုံစံမျိုးပဲဖြစ်ပါတယ်အရင်တော့ကျွန်တော်တို့စပြီးရောရေးတော့ဆိုရင်ခဲနေနေပဲဒီလိုမျိုး effect ကိုထွက်မယ်လို့ကျွန်တော်တို့ကယူဆတာပေါ့နော်ထွက်အောင်ရေးလို့လည်းရပါတယ်ဒါပေမဲ့ပင်မန်းတာတခုပဲရှိတယ်ပေါ့နော်အရင်ကြီးကျိုးမထူပါဘူးရလက်ကတော့ဓာတ်တာပဲဖြစ်တဲ့ကြွယ်အဲမလိုရရင် level ladder သုံးပါပေါ့ဗျာပုံကောင်းဖို့ကအရေးကြီးတာပေါ့နော်တကယ်တကယ်ကျွန်တော်တို့ဒီပြပမှာနာမည်ကြီးနေတဲ့ဒီပုံလူရေးတဲ့ artist တွေဆိုလဲဒီ blender တွေအဲဒီစုပ်တံတွေသုံးလာတယ်ခနေဒီ eraser တွေလည်းသုံးလာဘူးเนาะအဓိကပုံကောင်းဖို့ပဲဟိုဒီဓာတ်ကြီး method တခုတည်းကိုအရင်ကြီးဆွဲမထားပါနဲ့เนาะအဲဆိုရင်တို့အချိန်ကြာတာပဲရှိရဲအဲအဓိကတော့ကိုယ့်ရဲ့ဒီ scale တခုကိုကျွန်တော်တို့ဖြည့်ထားဖို့လိုတာပေါ့เนาะမဲဆိုရဒီမျက်နှာရေးတော့မယ်ဆိုရင်မျက်နှာရဲ့ anatomy အကြောင်းရေတော့ကောင်းမွန်အချိန်ကြီးနဲ့နားထည်လိုက် lighting shadow ရေအကြောင်းနားလည်ထိုင်တာပြေဆုံးပါလေဟိုကျွန်တဲ့ technique ကတော့ကျွန်တော်တို့ဒီခဲချက်ပဲကြီးကြီးပါပဲကြီးကြီးရတယ်ပေါ့နော်အဲ့တော့ကိုယ်မင်းချက်ရေးမယ်ဆိုရင်တော့ဒီ sketch ဒီအကြောင်းအရာကိုပိုင်နိုင်မှုလို့ပါပေါ့နော်အဲ့လိုဒီမင်းချက်နဲ့ရေးနိုင်တဲ့ပစ္စည်းဆရာတွေကလည်းလက်ချိုးကြီးလို့ရပါတယ်တကယ်ပြီးရလည်းကြာအောင်ရေးနိုင်တဲ့ဆရာတွေပေါ့နော်ကျွန်တော် BNN က
အဲတကယ်ချင်းတယောက်လောက်ပဲတွေ့ဘူးရပေါ့နော်တကယ်ကိုဆွေလက်စစ်ကြအောင်ရေးဖို့ဆိုတော့အဲတော်တော်ခက်တယ်ကြောက်ရမှာပေါ့နော်ဒီခဲတဲ့ဘောပင်နဲ့ရေးတဲ့ခါမှာတော်တော်ခက်တယ်ရေးလက်စစ်ကြဖို့ဆိုရင်တော်တော်လေးလေ့ကျင့်ထားမှပဲကြူတယ်ပေါ့နော်အဲ့တော့ခဲလို့ကျွန်တော်တို့ဒီဆက်ဆက်တာကတော့ခဲမုံလို့နော်ကျွန်တော်ဒီ soft pastel လို့ပြီးရောကျွန်တော်တို့ဒီ soft pastel portrait လို့နော်ကျွန်တော်ဒီစီစေးလို့ဒါရီရတောက်လျှောက်လေးဆက်ဆက်တယ်ပေါ့နော်စီစေးရင်းနှီးမှလည်းအခုကျွန်တော်လေးလာနေတဲ့ခါမှာဒီရင်းနှီးတွေကလည်းအများကြီးရှိတယ်။ under layer painting ရင်းနှီးရှိရယ် skin tone အနုရင်းရင်းနှီးရှိရယ်ဒီကြတော့ဒီဒီပေါ့အရောင်တွေကိုပဲဒီ compare လုပ်ပြီးတော့အဲကျွန်တော်ဒီ color harmony ဘာညာလို့ပေါင်းပြီးရေးတဲ့ဟာမျိုးတွေရှိရယ်ပေါ့နော်။စီစေးရင်းနှီးတွေကလည်း portrait မှာကိုအများကြီးပဲကျွန်တော် landscape ဆိုရင်တော့မပြောနေတော့ပေါ့နော်။အဲ့တော့ဗဂျီကချက်မယ်ဆိုရင်ချက်လို့ရတယ်။ကိုကစခြင်းရေးတဲ့ချိန်မှာနည်းလေးခက်ခဲနေဦးမယ်ဆိုလေဘာမှဟိုကြောက်နေတယ်ပေါ့နော်။ AC ကွက်ကိုရေးရရှိရရေးတဆင့်ချင်းသွားပါအဲ့ဆိုရင်ချိန်တိုင်းတာတခုကြရင်သူကသူညသွားလိမ့်ပဲပေါ့နော်အဲကျွန်တော်တို့ဆိုရင်အဲ9နှစ်နဲ့9နှစ်20နှစ်ကြာမှရှိပါတယ်အဲရေးနေရပါတော့အဲတောက်လျှောက်ရေးရမှာပြောရအောင်နော်ကျွန်တော်9နှစ်တည်းကြောင့်ရှားထဲမှာနားစင်မရှိဘဲတောက်လျှောက်ရေးတာဒါကျွန်တော်တို့ကိုယ်တိုင်ကိုယ်နဲ့ညံ့တာလည်းပါမှာပေါ့နော်အဲပြီးတော့တင်ကြားရဲ့ဆရာကြီးပါကြီးကလည်းကျွန်တော်ဆရာဘုကလေးတင်းစီရောက်ဖို့ကိုကျွန်တော်တော်တော်လေးအချိန်ယူရတယ်ငွေကြေးအစ်စင်မပြရရောရတော့သွားဖို့လာဖို့ခက်ခဲမင်းနဲ့ရန်ကုန်နဲ့ဖြစ်နေရယူနော်အခုကျတော့ online ကနေပြီးတော့အားလုံးကိုသင်ကြားပေးနေတဲ့အတွက်ရလိမ့်မယ်လို့ထင်တယ်။ကျွန်တော်ရဲ့ဒီခဲချစ်ပကြီးဆရာကြီးလေအဲဒီသူတို့သင်ခဲ့တဲ့အတွက်ကျွန်တော်ဒီ anatomy အကြောင်းတွေကိုကျွန်တော်ပိုင်နိုင်ခြင်းဖြစ်တယ်။ဆရာဘုကလေးချင်းနေစီရောက်တဲ့အချိန်မှာတော့ကျွန်တော်တုံးနေဒီမျက်နှာရဲ့ပြေရောမှုတွေပေါ့နော်။သူကတော့ဆရာတို့ကတော့ဒီ professional ဆရာကြီးဖြစ်တော့ကြဒီအကောင်ဒီမှာကျွမ်းကျင်တာနှစ်ပေါင်းများစွာလေ့ကျင့်ထားတဲ့အတွက်သူမှလည်းဒီ skill ရှိရပေါ့နော်။ Okay ပါအဲ့ဒါဆိုရင်ဒီနေ့ video လေးကိုတော့ဒီလောက်နေပဲရက်ချင်ပါတယ်။ကျွန်တော်လည်းကျွန်တော်တို့ပုံရေးတဲ့ခါမှာကျွန်တော်လည်းဟိုစကားလေးပြောပြီးနေရေးတာပုံကောင်ပြီးတော့ကျွန်တော်ဒီရေးတဲ့ခါမှာဒီဟာဒီ music တွေချက်ရင်အဲတချို့ကဒီ Facebook မှာတင်တဲ့ခါကျတော့ music တွေပါချက်လိုက်တယ်ဆိုရင်အတန်ကဟို copyright ညိရပါမျိုးစုံဖြစ်နေတော့ကျွန်တော်ကဒီအတန်လည်းပဲတောက်လျှောက်လေးပြောသွားပါဘောเนาะဒါ28မိနစ်လောက်မိနစ်30လောက်ပြောရတော့ကျွန်တော်လည်းနည်းနည်းတော့မောတယ်ဘောเนาะပြောစရာစကားလည်းနည်းနည်းကုန်သွားပြီပုံပဲရေးပြချင်တာဒါပေမဲ့ကျွန်တော်ဒီ history လေးတွေလည်းပြောရင်းနဲ့အဲအားလုံးလည်းဒီရလိမ့်မယ်လို့ထင်တယ်ပေါ့နော်အခုကတော့နိုင်ငံရေးအခြေအနေရတယ်အဲနည်းနည်းရှိပါတယ်အခုဆိုလည်းကြာကြတဲ့အတိုင်းပဲပေါ့နော်လေးရင်းတနေပါလေလဲကြားနေရဟိုကျွန်တော်ဒီကြားရရနေပြီးတော့အားလုံးကိုရအောင်လုပ်ပေးနေတဲ့သဘောမျိုးလေးဖြစ်ပါတယ်နော်ခဲရရကျွန်တော်တို့ color pencil လဲကျွန်တော်တောက်လျှောက်ဒီ YouTube channel မှာကျင်သွားပေးမယ်အမေဆွေတို့ကလည်းကျွန်တော်ဒီရေးပုံရေးခဲ့တဲ့နေကိုသဘောကျရဆိုရင်တော့ like and subscribe လုပ်ထားဖို့လည်းမမေ့ပါနဲ့ခင်ဗျာအဒီဗီဒီယိုလေးကအဲဦးတယောက်အတွက်ကိုအထောက်အကူပြုရဆိုရင်လည်းကျွန်တော်ကအရင်ကိုဝမ်းသာနေပါပြီเนาะအဲဒါဆိုရင်ဒီနေ့ဗီဒီယိုလေးကတော့ဒီပုံရေးခြင်းနဲ့เนาะဒီခဲရေးတဲ့ခါမှာ2468ပေါ့เนาะ2468เนาะကျွန်တော်တို့ဒီစုပ်တန်လေးတွေအဲကျွန်တော်တို့ဖော့ကလေးတွေပလန်တာလေးတွေကိုတုံးသွားပြီးတော့အဲပုံလေးကိုပြီးအောင်ရေးသွားဖြစ်ပါတယ်အဲဒီပုံမှာဆိုရင်တော့ background လေးပပပုတ်ပေးရတယ်တချို့ပုံတွေကျတော့ background မလိုဘူးပေါ့เนาะတချို့ပုံတွေကျတော့ background လေးပပပုတ်ပေးရတယ်ဒါကတော့ပုံအနေထားပုံမှာမူတည်ပြီးတော့ချင်းချင်းပြီးရေးရမှာပေါ့เนาะနောက်ကျရင်တော့ကျွန်တော်ပုံလေးတွေတောက်လျှောက်လေးတွေအဲရေးသွားအောင်မှာဖြစ်တဲ့အတွက်အဲဒီစမြော်ကြည့်ရှိပေးပါအောင်လို့ကျွန်တော်ကကြိုးချင်ပါတယ်ခင်ဗျာအဲပုံလေးကတော့ဒါတော်လေးတူလာပြီဆိုတော့ကျွန်တော်တို့ဒီအဆုံးသက်လေးကိုကျွန်တော်ရေးမယ်ဆိုရင် AB pencil လေးနဲ့သဘင်ကတုံးရင်းတဲ့အပိုင်းလေးတွေကိုကျွန်တော်လိုက်ပြီးတော့ရင်းပါတယ်ခင်ဗျာဒီပုံလေးကိုကျွန်တော်တို့ဒီကျွန်တော်ဒီ December เนาะကျွန်တော်ဒီ Decemberလေးရက်နေ့ကနေပြီးကျွန်တော်ရေးခဲ့တဲ့ပုံလေးဖြစ်ပါတယ်အတန်သွင်းနေတာကျွန်တော်ဒီဒီမှာ10ရက်နေ့မှာကျွန်တော်အတန်သွင်းထားတယ်ပေါ့နော် Okay အားလုံးပဲဒီဗီဒီယိုဖိုင်လေးကနေပြီးတော့အကျိုးမြတ်ရမယ်ဆိုရင်ကျွန်တော်အရင်ဝမ်းသာပါတယ် Okay ခစီစကားရရခဏခဏချက်ကူပေါ့နော်ကျွန်တော်ပြောစရာစကားဒီနေ့ကုံသွားပြီနောက်ရက်ကျရင်တော့ဆက်ပြီးရေးမယ်အဲ့တော့ကျွန်တော်တို့အားလုံးပြီးရဲ့ခါမှာ AB pencil လေးနဲ့ဒီရင်းတဲ့နေရာလေးတွေရင်းညွှန်းတဲ့နေရာလေးလိုက်လုပ်တယ်အဲ့ဒါကြမှာဒီပုံလေးကပို့ပြီး smooth ဖြစ်လာပြီးတော့ကြည့်ရတာပိုကောင်းလာမှာဖြစ်ပါတယ်အဲ့တော့ဟုတ်ပြီနောက်နေ့မှပြန်လည်ဆုံတွေ့ရအောင်ခင်ဗျာဒါလေးကတော့အနီးကပ်လေးကြည့်ရအောင်ပေါ့နော် Okay see you bye